လွန်ခဲ့တဲ့သတင်းဌာနရဲ့ Today News ညနေခင်းသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ရထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဒီကနေ့အတွက်ထူးခြားတဲ့သတင်းကောင်းစင်တွေကတော့မန္တလေးမှာစစ်တပ်ကဘုံဖြိုသိမ်းဖို့ကြိုးစားစဉ်မှာဘုံပေါက်ခွဲခဲ့တယ်ဆိုတဲ့သတင်း။မတူပီပလောက်ဝလမ်းမှာချင်းတော်လိုင်းတက်တင်တဲ့စစ်ကောင်စီတိုက်ပွဲပြင်းထန်နေတယ်ဆိုတဲ့သတင်း။ပြည်ရင်းစံစည်ရာတကြံကာလပြီးမှဈေးနှုန်းတွေထပ်မံမြင့်တက်နိုင်တယ်ဆိုတဲ့သတင်း။မြောက်ပိုင်းနယ်စပ်ကမူရီစေးဝါးတွေဝင်ရောက်လာတာကိုထိုင်းစစ်တပ်ကကင်တွယ်နေတယ်ဆိုတဲ့သတင်း။စကိုင်းတိုင်းကပြည်သူတွေဆ ਿਆ နာရှင်ဆန့်ကျင်ရေးချီတက်ဆန္ဒပြတယ်ဆိုတဲ့သတင်းတွေကိုကြည့်ရှုနိုင်မှာဖြစ်ပါတယ်။ပထမဦးဆုံးသတင်းအနေနဲ့မန္တလေးမြို့မန္တလေးတက္ကသိုလ်ဘေးမှာရှိတဲ့စစ်တပ်ခန်းမဆောင်နာမှာဘုံတွေ့ရှိခဲ့ပြီးတဲ့နောက်အဲ့ဒီဘုံကိုဖြိုသိမ်းဖို့စ조사စင်မှာပောက်ကွဲခဲ့ပြီးတော့ထိခိုက်မှုတွေရှိနိုင်တယ်လို့မန္တလေးမြို့ကံတွေကပြောပါတယ်။ဘုံထွေးတဲ့နေရာမှာရဲဝတီနဲ့ယူနီဖောင်းဝတ်တွေထပ်ရောက်လာပြီးဝိုင်းနေချိန်မှာခဏကြာမှာပောက်ကွဲတန်ကြရတာဖြစ်ပြီးတော့လူနာတင်ကားပါရောက်လာတယ်လို့မျက်မြင်တွေ့ခဲ့ရတဲ့အမျိုးသားတူကပြောပါရယ်။ဘုံပောက်ကွဲမှုကြောင့်ထိခိုက်သေးဆုံးမှုရှိမရှိနဲ့ဘယ်အဖွဲ့ကဘုံထောင်ခဲ့တယ်လဲဆိုတာကိုလူငယ်ခေအနေနဲ့စုံစမ်းနေဆဲဖြစ်ပါရယ်။ဒီကနေ့ကြောက်ခဲ့တဲ့88နှစ်မြောက်တက်မတော်နေ့မှာစစ်တပ်ကမန္တလေးကျုံးပတ်လေကိုလုံခြုံရေးချတာပြီးတော့မြို့အနှံ့မှာလည်းရဲဝတီကိုကင်းဘုံချတာတယ်လို့မြို့ကံတွေကပြောပြပါရယ်။အခုရပိုင်မန္တလေးမြို့မှာဘုံပေါက်ခွဲမှုတွေဆက်တိုက်ဖြစ်နေပြီးတော့စစ်တပ်ကလည်းညစဉ်အဲစင်းစစ်ဆေးတာတွေကိုလုပ်နေပါဗျ။ချင်းပြည်နယ်မတူပီပလောက်ဝလမ်းမှာအရာသီစစ်ကောင်စီစစ်တောင်းကိုမတ်လ23ရက်နေ့နဲ့24ရက်နေ့ကတိုက်ခိုက်မှုတွေအတွင်းမှာစစ်ကောင်စီတပ်အထိနာတယ်လို့ CDF မတူပီတပ်ဖွဲ့ကထုတ်ပြန်ဖော်ပြပါဗျ။မတူပီခြေဆိုင်ခမရ334ကနေမတူပီပလောက်ဝလမ်းပေါ်ကထဲပွေးစခန်းကိုလူနဲ့စားတဲ့အိကာပြစ်ဖို့ထွက်လာတဲ့ကား3စီးနဲ့အင်အား80ခန်းကို CDF မတူပီနဲ့ CNA တို့ပူးပေါင်းတိုက်ခိုက်ခဲ့တာလို့သိရပါဗျ။တိုက်ပွဲ3ချိန်နဲ့မိုင်းဆွဲတိုက်ခိုက်မှုတစ်ချိန်အတွင်းစစ်တပ်က6ယောက်တေပြီးတော့9ယောက်တန်ရကတော်လိုင်းတက်တဲ့ဘက်ကတဦးတန်ရရခဲ့တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါဗျ။တိုက်ပွဲမှာတန်ရရတဲ့သူတွေကိုစစ်ကောင်စီကရဟန်းရင်နဲ့လာရောက်ခေါ်ဆောင်သွားတယ်လို့လည်းဆိုပါဗျ။အရင်နှစ်တွေတဲ့ဈေးနှုန်းအမြင့်ဆုံးကိုရောက်နေတဲ့ပြည်တွင်းစံဈေးနှုန်းတွေဟာတကြံကာလအပြီးမှထပ်တက်လာနိုင်တယ်လို့ဝါရန့်စီကန်ခြေဆိုင်စံစဘာကုန်စည်ထိုင်ကရောင်းဝယ်သူတွေကဆိုပါတယ်။နှစ်စဉ်နှစ်တိုင်းတကြံကာလအပြီးမှဈေးတက်လေးရှိပေမဲ့အခုနှစ်မှာတော့စံအသစ်မပေါ်ခင်ကတည်းကပြည်တွင်းစံဈေးဟာတရရရိတ်မြင့်တက်လာပြီးတော့အရင်နှစ်ကထွက်တဲ့ရွှေဘောပေါ်စံဟောင်းတိတ်ကိုကျပ်တသိန်း2000အထိရောက်သွားတယ်လို့စံရောင်းဝယ်သူတို့ကပြောပါတယ်။လက်ရှိစံဈေးတွေကရွှေဘောပေါ်စံကကျပ် 9000ကြားပြန်ကကျပ်9,800 ARD ပေါ်စံကကျပ်9,000ကျွဲနဲ့တအိတ်ဈေးတွေရှိပြီးတော့စံကျန်းတအိတ်ကိုတော့ကျပ်9,000ကျွဲကနေ9,800တိရှိနေတာပါမြန်မာဘက်ကနေတရားမဝင်မွေးရစေဝါးတွေအမြောက်များဝင်လာတာကြောင့်ထိုင်းစစ်တပ်ကမြောက်ပိုင်းနေဆက်တစ်လျှောက်မှာလုံခြုံရေးတင်းကျပ်ထားပြီးတော့မြန်မာမှာလည်းဘိန်းဆိုင်တဲ့နေရာတွေမြင့်တက်လာနေပါတယ်မြောက်ပိုင်းနေဆက်မွေးရစေဝါးထိန်းချုပ်ရေးစင်တာရဲ့ဒုတိယမဟာမင်းကြီးကတပ်မ3ဟာမွေးရစေတရားမဝင်ကုန်သွယ်တာကိုထိန်းချုပ်ရမှာအင်အားဖြည့်တင်းဖို့လူမဲ့ရင်တွေအဝေးထင်းအာယုံစနစ်နဲ့စစ်တပ်အနှံ့ခံကွေးတွေကိုခြားထားတယ်လို့ဆိုပါရယ်မြန်မာနဲ့တရုတ်အာဏာပိုင်တွေကလည်းကိုနီကိုဟန်နဲ့မွေးစေဝါနှိမ်နင်းရေးကိုလှုပ်ဆောင်နေပေမဲ့ထိုင်းနိုင်ငံတွင်းမှာမွေးစေဝါနှိမ်နင်းရေးဟာတိုးတက်မလာပဲရှိနေတယ်လို့လည်းသူကပြောပါရယ်ချင်းမိုင်နဲ့ချင်းရိုင်တို့ပါဝင်တဲ့ခရိုင်73ခုဟာမွေးစေဝါအများပြားရှိနေတဲ့ဒေသတွေအဖြစ်သတ်မှတ်ခံထားပြီးတော့အော်တိုဘားလကတည်းကစကားမွေးစေဝါတန်တရားရှိသူ233ကိုဖမ်းဆီးခဲ့ပြီးထိုင်းဘက်432တန်တန်ကြီးရှိတဲ့ပိုင်ဆိုင်မှုတွေကိုသိမ်းဆည်းရမိခဲ့တယ်လို့ထိုင်းအာဏာပိုင်ကဆိုပါတယ်တော်လိုင်းရေးကိုမီးရှို့ပြချလို့မရဆန်တန်းကင်ဆယ်ပြီးတော့စကိုင်းတိုင်းရင်းမပင်နဲ့မြောက်ချမ်းတပိတ်အင်အားစုကပြည်သူတွေဟာဒီကနေ့မှချီတက်ဆန္ဒပြခဲ့ကြပါတယ်အာဏာသိမ်းစစ်ကောင်စီကစကိုင်းတိုင်းကိုစစ်ကြောင်းတွေဖြန့်ပြီးတော့လေကြောင်းကနေပါပြစ်ခတ်တက်ခိုက်ကပြည်သူနေအိမ်တွေရွာတွေကိုမီးရှို့ဖျက်ဆီးနေပေမဲ့စကိုင်းတိုင်းကပြည်သူတွေဟာဆေးအနာရှင်ကိုနေ့စဉ်ချီတက်ဆန္ဒပြနေကြတာပါအဲဒီမှာလေလူငယ်ခေတ်သတင်းဌာနကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။